အားလုံးမင်္ဂလာပါခုပြပေးမယ့်ဟာလေးကတော့ကျွန်တော်တို့မီးရစားတက်တာစီတဲ့ fiber web နီးလုံးလေးပါနော်သူကကြတော့ကျွန်တော်တို့ USB type ဖြစ်တဲ့အတွက်ကို power bank နဲ့လည်းသုံးလို့ရသလိုဖုန်းအားသွင်းတဲ့ adapter နဲ့လည်းထုံးလို့ရပါတယ်ဒီဇိုင်းလေးကကျွန်တော်တို့ဒီမှာနှစ်မျိုးရှိပါမယ်ဒီလိုလေးပါနော်ကျိုးကတော့သူက USB 5ဖြစ်တဲ့အတွက်ကို power bank နဲ့လည်းသုံးလို့ရတယ်တက်ဘလာနဲ့သုံးမယ်ဆိုတဲ့သုံးလို့ရတယ်ပေါ့နော်အခုကျွန်တော်ဒီကောင်လေးကိုပါဘက်နဲ့ဆန်ပြပါမယ်ကောင်လေးကလင်းရတဲ့ကောင်းနဲ့မီးရစားလဲတက်တာတယ်ပေါ့နော်ပါဘက်နဲ့မီးပြတ်တဲ့ချိန်မှာလဲသုံးလို့ရတယ်ဖုန်းကသွင်းတဲ့တက်ဘလာနဲ့သုံးမယ်ဆိုလဲဝက်နဲ့နဲ့ပဲဖြစ်တဲ့အတွက်ကြောင့်မီးရစားလဲတက်တာပါတယ်စီးဆိုင်ပြီးစီးလေပြီးမှဆိုရင်ဒီကောင်လေးနဲ့ဆိုရင်ဒီထုံးမှုတွေအဆင်ပြေပါတယ်တတော်မီပါဘက်ဆိုလို့ရှိရင်တော့ချိန်တော်တော်ကြာထုံးခံတယ်ပေါ့နော်ကောင်လေးကကျွန်တော်တို့ရှိမှာဒီဇိုင်းနှမျိုးရှိပါမယ်မှားခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ description မှာထည့်ပြထားတဲ့ဖုန်းနံပါတ်တွေကိုဆက်သွယ်ပြီးတော့မှားလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်